ခိုင်ပြည်နယ်အတွင်းမှာဖြစ်ရပ်များကိုစုံစမ်းဖော်ထုတ်မဲ့ကော်မတီတရက်ဖွဲ့စည်းရေးအပါအဝင်အချက်၄ချက်အားအစိုးရအနေနဲ့ဆောင်ရွက်ပေးတင်ကြောင်းမြန်မာနိုင်ငံကိုရောက်ရှိနေတဲ့ဥရောပပါလီမန်ကိုယ်စားလှယ်အဖွဲ့ကအဆိုပြုတင်ပြခဲ့ရလို့သိရပါဗျ။ဥရောပလွှတ်တော်မှလူအခွင့်အရေးဆိုင်ရာဆက်ကော်မတီမှကိုယ်စားလှယ်အဖွဲ့ဟာနိုင်ငံညာရေးရာနဲ့ကုန်သွယ်မှုဆိုင်ရာဥရောပသမဂ္ဂလွှတ်တော်အမတ်များဥရောပလွှတ်တော်မှအာဆီယံနိုင်ငံများနဲ့ဆက်ဆံရေးကော်မတီအဖွဲ့ဝင်များနဲ့အတူမြန်မာနိုင်ငံနဲ့ဘင်္ဂလားဒေ့ရှ်နိုင်ငံနေဆက်ကော်ပဇာတို့ရောက်ရှိလေ့လာမှုများပြုလုပ်ခဲ့ပြီးလေ့လာမှုတွေနဲ့ပတ်သက်ပြီးနေပြည်တော် Hilton Hotel မှာဖေဖော်ဝါရီလ16ရက်ကသတင်းစာရှင်းလင်းပွဲပြုလုပ်ခဲ့တာဖြစ်ပါတယ်။အဆိုပါအဖွဲ့ကနိုင်ငံအတွင်းရှိလူအခွင့်အရေးဆိုင်ရာအခြေအနေကိုထိရောက်သောစောင့်ချက်ထိန်းကုပ်မှုပြုလုပ်ခြင်းနဲ့ရဟန်းပြည်နယ်ကိုအတားအဆီးကင်းမဲ့သောလူသားဆိုင်ရာအထောက်အပံ့ပြုလုပ်နိုင်ရေးနိုဝင်ဘာလ23ရက်သဘောတူညီချက်ကို UNHCR ရဲ့ခိုင်မာသောပါဝင်ဆောင်ရွက်နိုင်မှုအပါအဝင်အမှတ်ခံချက်များနဲ့အပြည့်အဝအကောင့်တွေပေါ်ဆောင်ရေးနိုင်ငံကင်းမဲ့သူများရဲ့ပြဿနာကိုပြေလည်စေမဲ့ရှုထောင့်အမြင်နဲ့1982နိုင်ငံသားဥပဒေကိုပြင်ဆင်မှုမှန်ရေးရဟိုင်းပြည်နယ်အတွင်းမှာဖြစ်ရပ်များကိုစုံစမ်းဖော်ထုတ်မဲ့ကော်မတီတရက်ဖွဲ့စည်းရေးစတဲ့အချက်များကိုအစိုးပြုတင်ပြကြောင်းသတင်းစာရှင်းလင်းပွဲမှာထုတ်ပြန်ပြောကြားခဲ့ပါတယ်။ဥရောပသဘက်ကအနေနဲ့မြန်မာနိုင်ငံနဲ့ဆက်ဆံရေးကိုပြန်လည်သုံးသပ်သွားမှာဖြစ်ပြီးကဏ္ဍတိုင်းမှာတိုက်တွန်းအားပေးမှုများနဲ့တားဆီးကန့်ကွက်မှုများသာမကအခြေအနေများအပေါ်မှာမူဝါဒအသစ်များချမှတ်ပေါ်ဆောင်သွားမှာဖြစ်ကြောင်းလည်းသတင်းထုတ်ပြန်ချက်မှာပါရှိပါတယ်။အဆိုပါအဖွဲ့ဟာဘင်္ဂလားဒေ့ရှ်နိုင်ငံကော့ပဇာရှိဒုက္ခသည်စခန်းသို့တွားရောက်လေ့လာခဲ့ကြောင်းရခိုင်ပြည်နယ်သို့တွားရောက်နိုင်ခြင်းမရှိကြောင်းမြန်မာပြည်ရှိလူမှုအဖွဲ့အစည်းများအမျိုးသားလွတ်တော်ဥက္ကဋ္ဌနဲ့လွတ်တော်ကိုယ်စားလှယ်များပြည်ထောင်စုဝန်ကြီးများနဲ့တွေ့ဆုံခဲ့ကြောင်းရင်းတွေ့ဆုံချက်များအပေါ်မှာတင်ပြခြင်းဖြစ်ကြောင်းကိုယ်စားလှယ်အဖွဲ့ဝင်များကပြောကြားပါသည်။